ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့ဆောင်းပါးတစ်ပုဒ်ကတော့ကုလားဆိုးဝေးရေးသားတဲ့အသက်မဲ့တကြံဆိုတဲ့ဆောင်းပါးပဲဖြစ်ပါတယ်။တကြံမန်းနဲ့ကိုပင်ဒုံးကြီးနဲ့ပြစ်ခံရမှဆိုးပြီးလုံုံရီအထူးတင်းကျက်ခါမျက်စိတောင်းပေါက်ဖြင့်ပြူးပြဲအောင်ကြည့်၍ပြုတ်လုံနေရတဲ့ဖြစ်ဟာဆေးအနာသိန်းအဖွဲ့အနေနဲ့၎င်းတို့အုတ်ချုပ်ရေးမီမြပြက်ပြားနေတယ်ဆိုတာကိုစဉ်းစားတတ်မယ်ဆိုကသိနိုင်ပါတယ်။နောက်တစ်ချက်စဉ်းစားတတ်ဖို့လူနေဒီကဒီလိုအချိန်မျိုးမှာဒီလိုလှုပ်လျင်ဒီလိုဖြစ်လာနိုင်တယ်ဆိုတာကိုပင်ဖြစ်ပါတယ်။ဤဒီကပင်၎င်းတို့အားလုံးမှာ statement ဆိုတဲ့အရှိကိုမျောတွေးပြီးအုတ်ချုပ်နိုင်တဲ့အရေးအချင်းမျိုးမရှိဆိုတာကိုထင်ရှားစွာတွေ့မြင်ခွင့်ရလိုက်ခြင်းပဲဖြစ်ပါတယ်။ရလက်ဖြစ်၎င်းခေတ် AD 1050ဝန်းကျင်လောက်ကစတင်ခဲ့တဲ့တကြံပွဲဟာမင်းအောင်လိုင်းလက်ထက်ကျမှယခုလိုအဖြစ်မျိုးနဲ့ကြုံရပြီတော့တယ်လို့စတင်ရမယ့်အဖြစ်မျိုးရောက်သွားခဲ့ရပါတယ်မင်းအောင်လိုင်းကလူထုဘက်မှအာမတန်မန်လျော့ကမိမြအထိပူပေါင်းလာသည်နဲ့တည်ငြိမ်လာပြီကိုပြသနိုင်မှုတိုင်းပြည်ဗန္နာချက်ဗီဒီယံပေါင်းများစွာအကုန်ကြခံလာပွဲပေါင်းများစွာဖြင့်အချိန်ချင်းစမ်းသပ်ခဲ့ပြီးလည်းဖြစ်ပါတယ်စံတတိုင်းလည်းအရင်နှိမ့်သွားကြရသည်ကြီးဖြစ်ပါတယ်။ယခုတကြံအားလည်းအောင်မြင်တယ်လို့ယူဆကတတ်တတ်ခါယူသွနေကြရတာဖြစ်မှာပါ။ကံမလူလူသက်ပွဲကြီးအား48နာရီနီးပါးမြတ်ရေငုံနှုတ်ပိနေရာမှာယခုအခါအာဆီယံအသင်းကြီးဟာကျိုးဝိုင်းနေဝင်ရောက်လာကပြင်းပြင်းထန်ထန်ရှုတ်ချကြောင်းကြေညာချက်ထွက်ပေါ်လာခဲ့ပါတယ်။အကြံဖတ်မှုများအထူးသဖြင့်ရက်သားများအပေါ်မိသည့်ပုံစံမျိုးနဲ့မဆိုကျူးလွန်နေမှုများအားချက်ချင်းရက်ဆိုင်ရန်လည်းပါရှိပါသည်။အာဆီယံ၎င်းတို့ကင်ဆွဲထားတဲ့မူဝါဒမှပြောင်းလဲလာခြင်းမရှိသေးတဲ့လက္ခဏာဖြစ်အကြံဖတ်မှုများရက်တံမှသာအလုံးပါဝင်နိုင်တဲ့ဆွေးနွေးပွဲများဖြင့်တည်တဲ့ခိုင်မြဲတဲ့ငြိမ်းချမ်းရေးကိုရှာဖွေနိုင်မယ်လို့ပြောခဲ့ပြန်ပါတယ်။သို့ဆိုကမိမိတို့အပေါ်လက်နက်အားကိုးဖြင့်တပ်ဖြတ်အနိုင်ကျင့်နေသူများအားတာဝန်ခံစေမှုမရှိရခွင့်လွှတ်ရတော့မယ်ဖြေရှင်းချက်မျိုးလောလို့၎င်းတို့ရဲ့ဒဏ်ကိုတနည်းမဟုတ်တနည်းနေတူဝခါစီခံနေကြရတဲ့ပြည်သူများကမေးလာတော့မှဖြစ်ပါတယ်ဤဒီကိုမျက်ွယ်ပြုတ်က၎င်းတို့နဲ့တစ္စပေါ်တဲ့ထိုင်၍မိသူကဆွေးနွေးလူကြပေးမိနီစင်ကာပူနိုင်ငံသား၏ဝန်ကြီးမှအရက်သားပြည်သူများပေါ်တိုက်ခိုက်မှုဟာပြစ်တင်ရှုတ်ချထိုက်ပြီးခွင့်ပြုရမဖြစ်ဟုဆိုပါတယ်သို့သောသူသည်လည်းအင်ဒိုနီးရှားကိုလွှဲချပြီးအချက်၅ချက်ကိုဗျာဟောကြမ်းခံအလားရည်ရွတ်သွားပြန်ပါလေ။အာဆီယံဟာမင်းအွန်လိုင်းအာနာတိမ့်ပြီးရင်ကဆလို့ခေါင်းဆောင်အဆင့်ဝန်ကြီးအဆင့်အချိန်ပေါင်းများစွာမရေမတွက်နိုင်အောင်ဆွေးနွေးခဲ့ကြပြီးဖြစ်တော်လဲယခုထိထိုအချက်၅ချက်ထက်ပို၍နောက်ထပ်ဘာမှထွက်ပေါ်မလာနိုင်မဆုံးဖြတ်နိုင်ဖြစ်နေရသည်ကပင်အတော်အံ့ဩစရာကောင်းနေရပါလေ။ထို့သောအချက်၅ချက်အားကျက်တူ၍လူရွတ်ခါဟန်ကြီးပြခက်ကွင်းပြင်းနေကြခြင်းဖြင့်မြန်မာပြည်သူတို့ရင်ဆိုင်နေရတဲ့မာဖီးယားစစ်တပ်ရဲ့အနေရမှအနည်းငယ်မျှပင်လျော့ပါသွားမည်မဟုတ်ဆိုသည်ကိုလည်းမတိကျိုးကျွန်ပြုနေကြပါလေ။အိန္ဒိယဆိုရမှလည်းမနေတာတော့ပဲတတ်ဆိုင်သူအားလုံးအကြမ်းဖက်မှုများရက်ဆိုင်ရန်ပြောလာပါလေ။အနောက်နိုင်ငံများအနေဖြင့်တရုတ်နဲ့ရုရှားကိုလုံခြုံရေးကောင်စီအစည်းအဝေးသို့ခေါ်ပြီးအရှက်တကွဲဖြစ်အောင်လုပ်နေကြအတိုင်းယခုလိုအနေထားကိုအခွင့်ကောင်းယူပြီးထပ်လုပ်သင့်လှပါれစစ်ဗိုလ်ချုပ်များနိုင်ငံတကာမှနှစ်နှစ်ကျော်ကဲ့ရဲ့ပြစ်တင်ဝိုင်းပယ်ထားသည်ကိုလည်းရှက်ရကောင်းမှန်မသိဖြစ်နေကြလို့လူစိတ်မှရှိသေးရဲ့လားဟုပင်တန်တရာဝန်နေမိပါれအားလုံးကလည်းငါတို့သာသူတို့နေရာတွင်ဆိုကအတွေးဖြင့်မစင်းစားရဲအောင်ဖြစ်သွားကြရဒီကြီးပါပင်ကမ္ဘာလူရှိပစည်းကြီးရွာကို NUG ယုံဖွင့်နေလို့ဆွဆွဲကဘုံကျဲတိုက်ခိုက်ခဲ့လို့နိုင်ငံရေးစစ်ရေးအရဘာတစ်ခုများအကျိုးအမြတ်ထွက်ခဲ့သည်နီးနှစ်ဖူးပေါ်လက်တင်၍စဉ်းစားကြည့်တင်လာပါလေလက်ရှိမှာပင်ကြက်ဘီလီယံချီ၍အကုန်ကြခံဆောက်လုပ်ခဲ့ရတဲ့ကြံမှန်းတံများဟာ၎င်းတို့ခေါ်ထားတဲ့ဝန်ထမ်းများကလွဲပြီးကြီးနဲ့ဖုတ်ဖုတ်ဖြစ်သွားခဲ့ရပါပြီပြည်တွင်းရှိလွတ်လပ်တဲ့မီဒီယာများနဲ့ပြည်ပသတင်းဌာနများကလည်းထိုအတိုင်းပင်အတည်ပြုခဲ့ကြပါတယ်။၎င်းတို့အတွက်နိုင်ငံရေးစည်ရေးမှဖက်ဖက်ကရေးနှိမ်ပြီးပြည်သူများနဲ့တော်လှန်ရေးအင်အားစုများပို၍ချိတ်ဆက်မိလာကြပါတယ်။အလူငွေများပင်ရခင်ကထက်ပို၍အားကောင်းသွားကြပါတယ်။
တန်တမန်ရေးမှလည်းနိုင်ငံကအလဲမှာပို၍ပင်ခေါင်းမဖော်နိုင်ဖြစ်သွားခဲ့ရပါလေပြည်သူများက၎င်းတို့ဟာဆိုးရဖြစ်အတိမတ်ပြူခြင်းမရှိမိမိတို့ပေါ်လက်နက်အားကိုဖြင့်ဘူကြအုပ်ချုပ်နေသူများဖြစ်တိုး၍ပင်တတ်မှတ်လာကြပါလေနိယာရာကြောက်ရွံ့တာစိတ်မပါလက်မပါပူပေါင်းနေကြရပါလေငါတို့အလှည့်ရောက်ရင်တော့လာကွာလို့သာစိတ်ထဲကကျိန်းဝါနေပြီဖြစ်ပါလေ၎င်းတို့လိုစစ်သားမဟုတ်တဲ့အနာရှိအလုအကျွေးများဖို့တုံလုတ်တီထက်တုံလုတ်လာနေကြပြီဖြစ်ပါလေစစ်ဘုံချုပ်များကအချင်းနီမဟန်လျင်တိုင်းပြည်မှအလိုတကူထွက်ခွာနိုင်ကြတော့လေရိတ်ခါတော်ဖွတ်မွေးဖြင့်အမှုတော်ထမ်းနေကြရသူများဖို့ပြေးစရာမြေမရှိအချို့စုကမိမိသားသမီးများလွတ်ရာလွတ်ကြောင်းအတွက်အမူအဖြတ်ဆွလွတ်ချင်းများသည်ပင်ကြီးညာလာရပါလေစစ်တပ်ကတောခိုပြီးတဘုံဖြစ်သွားမယ်ဆိုတဲ့နိုင်ငံရေးတက်ရောင်ကသမားများရဲ့အပြောကိုသဘောကျမိပါလေကျွန်တော်ကတကယ်တမ်းမှာထူထူသောအပြောမျိုးကိုကြားရင်ယဉ်အေးခဲ့ရစမြဲလေဖြစ်ပါလေ၎င်းတို့သာတွေးခေါ်ထက်မြက်သူများဖြစ်နေမယ်ဆိုပါကတော်လန်ရေးအတွက်လွန်ဆိုရာကြောက်စရာကောင်းနေမှာပါကံအားလျော်စွာထူထူသောလူများမင်းအောင်လှိုင်ရဲ့အကြံပေးများထဲမှာလည်းမရှိနိုင်ငံရေးပါတီများထဲတွင်လည်းမရှိ၍တော်ပါသေးတယ်လက်ရှိတိုင်းတဘုံလောက်၍မရတဘုံလောက်ချင်းလျင်လူလူထောက်ခံမှုရှိရမယ်လမ်းစဉ်ရှိရမယ်တရားတဲ့စစ်ဖြစ်ရမယ်ထို့သောတခုတလီမျှမရှိတဲ့စစ်တပ်အဖို့တောကြောင်အဆင့်မျှသာဖြစ်သွားမှာပါ၎င်းတို့နဲ့အတူသားပြစ်မယားပြစ်တော့တဲ့အထိလိုက်ပြီးမိုက်ကမ်းမဲ့သူကရှိပါဦးမီလောလေးတန်းအောင်စစ်သားတဦးပင်ပယ်ချနိုင်သောအတွေးခေါ်မျိုးဖြစ်ပါတယ်နောက်ဆုံးရရှိသော AFP သတင်းအရလာရှုရှိရန်နိုင်အောင်ဇေဒီအနီးကားသုံးစီးဇက်တိုက်ဘုံပေါက်ကွဲခဲ့ရာလူလေးဦးသေဆုံးပြီး12ဦးဒဏ်ရာရရှိသွားတယ်လို့သိရပါတယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့နိုင်ငံခြားစစ်အကြံပေးများငှား၍ဇဂိုင်းနဲ့မကွေးရှိတော်လန်ရေးအင်အားစုများကိုစုစည်းရန်အကြံပေးလိုပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်